PUBG Mobile ရဲ့ feature အသစ်ဖြစ်တဲ့ collection မှာကြည့်မယ်ဆိုရင်ဒီနေ့ပေါ့ဗျာ season တက်ပွင့်သွားပြီဖြစ်ပါတယ်ဒီ season ကဘယ်လိုပုံစံအလုပ်လုပ်လဲ season match point တွေတောင်းဘာတွေလုပ်ရမလဲ season နောက်နေကြည့်မယ်ဆိုရင်တကယ်ကျလို့ reward ကောင်းကောင်းရရှိမှာပဲဖြစ်ပါတယ်ဗျာဒီ season နဲ့ပတ်သက်ပြီးကျွန်တော်ဒီ video မှာအသေးစိတ်ဖော်ပြပေးတော့မှာဖြစ်ပါတယ်ဒါကြောင့်ကျွန်တော် video လေးကိုစအောင်ကြည့်ဖို့တိုက်တွန်းလိုပါတယ်ဗျာကဲဒါဆိုကျွန်တော်တို့ challenge ဆိုရဲ video လေးကိုစလိုက်ရအောင်ဗျာokay ဒါဆိုကျွန်တော်ပထမအဆုံးကျွန်တော် profile လေးဝင်လိုက်ပါမယ်အဲ့ဒါပြီးတော့ကျွန်တော် collection နဲ့တစ်ချက်လောက်ဝင်လိုက်ပါမယ်ဗျာဒီဆို career feature နဲ့ပတ်သက်ပြီးမှတော့ကျွန်တော်တကယ်ကျွန်တော်အရင်တော့ video အသေးစိတ်တပုတ်တင်ထားပြတာရှိပါတယ်ဒါနဲ့ပတ်သက်ပြီးမှအခုချိန်တည်းဒီကျွန်တော် video မကြည့်ရသေးဘူးဆိုရင်တော့ video ကြည့်ဖို့ပြောလိုပါတယ်ဗျာဒီနေ့မှကြည့်မယ်ဆိုတော့ဒီ season တက်ပွင့်သွားပြီဖြစ်ပါတယ်အရင်တော့ကပိတ်ထားတာပေါ့ဗျာဒီနေ့မှ show season အစ်စ်လာတာဆိုတော့ဒီမှာကြည့်ရမယ်ဆိုရင်ဒီကနေလာတကယ်ကျွန်တော် reward ကောင်းကောင်းရရှိမှာပဲဖြစ်ပါတယ်ဗျာဘယ်လိုပုံစံ reward တွေရရှိမလဲပေါ့ဗျာကျွန်တော်ဒီမှာတစ်ချက်လောက်ထောင်းလိုက်မယ်ဆိုရင် level 1မှာတော့ AG ရရှိမှာဖြစ်ပါတယ် level 2မှာကြည့်ရမယ်ဆိုရင်ဒီ smoke grenade sticker ရရှိမှာဖြစ်ပါတယ် level 3မှာကြည့်ရမယ်ဆိုတော့ item နှစ်ခုရရှိမှာဖြစ်ပါတယ်ဒီမှာကျွန်တော်ပထမတစ်ခုကတော့ daily purchase ပေါ့ဗျာဒီမှာ plus 3ဆိုရင်မှာဖော်ပြပေးထားရှိပါတယ်ဒါကဘာကိုပြောရလဲဆိုတော့လက်ရှိအချိန်ပေါ့ဗျာ PUBG Mobile မှာကြည့်မယ်ဆိုရင် item တချို့ရှိတာဖြစ်ပါတယ်တရက်တစ်ခါပဲပေါ့ဗျာဝယ်လို့ရတဲ့ item မျိုးပေါ့ဗျာဒီမှာတကယ်ချင်းလို့ level 3ရောက်သွားတယ်ဆိုရင်ပေါ့ဗျာတရက်တစ်ခါဝယ်လို့ရတဲ့ item ကိုပေါ့ဗျာတရက်3ခါဝယ်လို့ရမှာဖြစ်ပါတယ်အဲ့ဒါကိုပြောတာဖြစ်ပါတယ်နောက်တစ်ခုကကျွန်တော်အောက်မှာပုံဖော်ပြပေးထားတာရှိပါတယ်ပုံမှန်ဆိုရင်တော့ဒီလောက်အမောင်းကပေါ့ဗျာ UC 4ရချတဲ့နေဆိုရင်မှာဖော်ပြပေးထားရှိပါတယ်ဒါမှမဟုတ်တကယ်ချင်းလို့ဒီ level ရောက်သွားတယ်ဆိုရင်တော့ UC 900နဲ့ဝယ်လို့ရမှာပေါ့ဗျာနောက်တစ်ခုကျ level 4မှာကြည့်ရမယ်ဆိုရင်တော့ဒီရက်ပေါ့ဗျာ arrival sticker ရရှိမှာဖြစ်ပါတယ် level 5မှာကြည့်ရမယ်ဆိုရင်တော့daily purchase ကတော့ကျွန်တော်3ခါဝယ်လို့ရမှာဖြစ်ပါတယ်ကျွန်တော်ခုနပြောတဲ့အတိုင်းပဲပေါ့ဗျာ weekly purchase ကိုကြည့်ရမယ်ဆိုရင် account tip ပေါ့ဗျာဒါတော့ကျွန်တော် PUBG Mobile မှာလက်ရှိမှာကြည့်မယ်ဆိုရင်တစ်ပတ်တစ်ခါကျော်ဝယ်လို့ရတဲ့ item တွေရှိပါတယ်အများနဲ့ဝယ်လို့မရအောင်တစ်ပတ်မှာတစ်ခါပေါ့ဗျာဥပမာကျွန်တော်ဒီက material နဲ့ပတ်သက်ပြီးပြောရမယ်ဆိုရင်ပေါ့ဗျာတစ်ပတ်ကိုတစ်ခါပဲဝယ်လို့ရတာဖြစ်ပါတယ်ဒါပေမဲ့သူရဲ့ limit ကပေါ့ဗျာ account tip ပေါ့ဗျာတပတ်ကိုတကယ်ကျွန်တော်နှစ်ခါဝယ်လို့ရမှာပဲဖြစ်ပါတယ်ဗျအဲ့လိုပုံစံပေါ့ဗျာ level 5ရောက်သွားတယ်ဆိုတော့တကယ်ကျွန်တော်တို့အကျိုးရှိမှာဖြစ်ပါတယ်ဒါတော့ဆိုဘာပြောရလဲဆိုတကယ်ကျွန်တော် level 6ရောက်သွားပြီဆိုရင်ပေါ့ဗျာတကယ်ကျွန်တော် reward ကို claim လုပ်လိုက်ပါယူလိုက်ပါယူလိုက်တာနဲ့ပေါ့ဗျာတကယ်ကျွန်တော် collection share portable cruiser ကဆို auto ပေါ့ဗျာ activate ဖြစ်သွားပါလိမ့်မယ်ဗျာဒီရဲ့ collection share portable cruiser ပိုင်းထားတဲ့တကယ်ချင်းနေနေတော့ဒီမှာဆိုဒီရဲ့ matic နဲ့ပေါ့ဗျာအဲအောက်က item တွေ set ထဲဆို share လုပ်လို့ရတာပဲဖြစ်ပါတယ်ဗျာ up to 10 cosmetic ဆို set ထဲနဲ့အထက်တော်မှာတကယ်ကျွန်တော် share လုပ်လို့ရမှာဖြစ်ပါတယ်ကိုယ့်ဘက်တကယ်ကျွန်တော် lobby မှာဆိုအဝတ်တွေပါတယ် reward မျိုးရှိပါတယ်အဲ့တော့ကျွန်တော်ပြောတာပဲဖြစ်ပါတယ်ဗျာနောက်တစ်ခု max မှာကြီးရမယ်ဆိုရင်တော့ပေါ့ဗျာဒီရဲ့ဆို lobby theme ကိုတကယ်ကျွန်တော်ရရှိမှာပဲဖြစ်ပါတယ်ဗျာဒီမှာကြီးမယ်ဆိုရင်တော့ပုံမှန်တော့ပေါ့ဗျာ time limit တက်ရရှိမှာဖြစ်ပါတယ်ရ60အတွက်ရရှိမှာပဲဖြစ်ပါတယ်ဒါပေမဲ့တကယ်ကျွန်တော်ဒီကောင်အပိုင်ယူလို့ရတာဖြစ်ပါတယ်ဘယ်လိုပုံစံအပိုင်ရရှိမလဲဆိုတော့မေးစရာရှိပါတယ်ဒါနဲ့ပတ်သက်ပြီးမှလည်းသူကဖော်ပြပေးထားတာရှိပါတယ်ဗျာဒီမှာကြီးမယ်ဆိုရင် after obtaining the devious cyber cat theme ပေါ့ဗျာဒီမှာကြီးမယ်ဆိုရင်ဒီရဲ့ပေါ့ဗျာ cyber cat event လာပါလိမ့်မယ် you can claim the permanent version of this theme အဲ့ချိန်ကျတကယ်ကျွန်တော်ဒီရဲ့ theme ပေါ့ဗျာအပိုင်ယူလို့ရမှာဖြစ်ပါတယ် the cyber cat theme will be upgraded and replaced at this theme ပေါ့ဗျာဒီမှာကြည့်ရမယ်ဆိုရင် theme upgrade ဖြစ်ပြီးမှဒီကောင်အစားထိုးသွားမယ်ဆိုရင်ပေါ်ပြပေးတာရှိပါတယ်ဒီလို cyber cat theme fresh ရှိလာပြီဆိုရင်ပေါ့ဗျာအမှတကယ်ကျတော့ item တစ်ခုခုပေါ့ဗျာကျ spin လို့ရမှာအပိုင်ယူလိုက်တယ်ဆိုရင်ဒီကောင်ကလည်းကျတော့ရရှိမယ်လို့ထင်ပါနေဗျာဒါတော့ကျတော့ဘယ်လိုပုံစံလာမလဲပေါ့ဗျာဒီမှာကြည့်ရမယ်ဆိုရင်ဒီက theme ထွက်ရှိလာ cyber cat ပေါ့ဗျာဒီဆို spin ထွက်ရှိလာမှတီးရမှာဖြစ်ပါတယ်ပုံမှန်ဆိုရင်တော့ level max ရောက်တယ်ဆိုရင်တော့ပေါ့ဗျာတကယ်ကျတော့ဒီကောင်ရ60အတွက်ရရှိမှာပဲဖြစ်ပါတယ်မစိုးလို့ပြောလို့ရပါတယ်ပုံမှန်ဆိုတော့တစ်ပတ်တစ်ခါဝယ်လို့ရမယ့်နေရာမှာပေါ့ဗျာတခြား item တွေကျတော့ weekly မှာ limit ကတစ်ခါတိုးတာဖြစ်ပါတယ်ဒေးလီမှာကြည့်မယ်ဆိုရင်လည်းကျတော့3ကတူရတာပဲဖြစ်ပါတယ်ဗျာဒီလိုပုံစံမျိုး reward တရရှိမှာဖြစ်ပါတယ်ဒါဆိုကျတော့ပြောစရာရှိတာဒီ point နဲ့တန်းအောင်ဘယ်လိုလုပ်ရမလဲဆိုတာပြောစရာရှိပါတယ်ဗျာလက်ရှိ season မှာပြောရတဲ့ငွေစင်းတော့အနေနဲ့ item တွေပေါ့ဗျာယူရမှာဖြစ်ပါတယ် RP တွေကနေလည်းတကယ်ကျတော့ယူလို့ရတာဖြစ်ပါတယ် RP ဖွင့်ရ mission တွေဆိုရင်အတကယ်လည်း item များရှိမှာဖြစ်ပါတယ်ချားပို့ရဘယ်လိုပုံစံနဲ့တကယ်ကျတော့ reward တွေယူလဲပေါ့ဗျာဥပမာပြောရမယ်ဆိုရင်ရွှေအောင်မဲဘုံနေဖောက်ပြီးမဲတကယ်ကျတော့အထက်ကနေ item ပေါ့ဗျာအပိုင်ရရှိတဲ့ item တွေရှိပါလိမ့်မယ် classic ring မဲဘုံနေဖောက်တာနဲ့ပတ်သက်ပြီးပြောမလားကျွန်တော် lucky spin နဲ့ဖောက်တာနဲ့ပတ်သက်ပြီးမှပြောမလားပေါ့ဗျာအတိအကျတကယ်ကျတော့နေအပိုင် item တွေရရှိလေပေါ့ဗျာဒီကောင်ကကျတော့ point တက်သွားမှာပဲဖြစ်ပါလေဗျာဒီမှာကျတော့ season မှာပဲတက်မှာလားဆိုတော့မေးစရာရှိပါတယ်အဲ့လိုမဟုတ်ပါဘူးဗျာ career မှာလည်းတက်မှာဖြစ်ပါလေ season မှာတော့နေဆိုတော့အတက်မြင်မယ်လို့ကျွန်တော်ကတော့ထင်ပါတယ်ဗျာအဲ့လိုပုံစံနဲ့တကယ်ကျတော့ level တန်းအောင်လုပ်ရမှာဖြစ်ပါတယ်အတိအကျတော့ဘာမှလုပ်စရာမလိုပါဘူးတကယ်ကျွန်တော်နေ item တွေပေါ့ဗျာဒီမှာကြီးရမယ်ဆိုရင်အပိုင်ရရှိဖို့လိုတာပဲဖြစ်ပါလေဗျာမိမျိုးစုံနဲ့ကျတော့ယူလို့ရတာဖြစ်ပါလေကျွန်တော်ပထမပြောတဲ့အတိုင်းပဲတကယ်ကျွန်တော်ဒီရဲ့ပေါ့ဗျာ shop ထဲသွားရင်မှနေမှာ AG currency နဲ့ကျတော့ပစ္စည်းတွေဝယ်လို့ရတာဖြစ်ပါတယ်နောက်တစ်ခုက silver နဲ့ကျတော့အပိုင်ပစ္စည်းတွေဝယ်လို့ရတာမျိုးရှိပါတယ်အဲ့လိုပုံစံလုပ်လို့ရပါတယ်ဗျာဒီမှာပဲကျတော့ item အကောင်းစားတွေဖွင့်လေပေါ့ဗျာတကယ်ကျွန်တော် point ကပူတက်လေးပဲဖြစ်ပါတယ်ဒီမှာကျွန်တော်ဒီရဲ့ season ကပြီးမလားဆိုတာမေးစရာရှိပါတယ်ဒီရဲ့ season ကပြီးမှာဖြစ်ပါတယ်ဘာလို့လဲဆိုတော့ season တစ်ခါတစ်ခါသွားရတယ်ဆိုရင်ပေါ့ဗျာနှစ်လသွားတာပဲဖြစ်ပါစရှိရ9လနေကျော်15ရက်9လတိသွားမှာပဲဖြစ်ပါတယ်15ရက်9လဆိုရင်ကျော်ဒီကောင်ပြီးသွားမှာပဲဖြစ်ပါတယ်ဗျဒီနေရာမှာပေါ့ဗျ season အစ်စ်ပြန်လာပါလိမ့်မယ် season အစ်စ်နဲ့အတူပေါ့ဗျတကယ်ချင်းတော့ reward တွေအစ်စ်တွေးမြင်မှာပဲဖြစ်ပါတယ်ဗျအဲ့လိုပုံစံသွားမှာဖြစ်ပါတယ် career နဲ့ပတ်သက်ပြီးပြောရမယ်ဆိုတော့တစ်ခါပဲသွားမယ်လို့ကျွန်တော်ကတော့ထင်ပါတယ်လာမယ့်အချိန်မှာလည်းဒီ career ကိုတွေးမြင်ရမလားရက်နဲ့ပတ်သက်ပြီးမှလည်းကျော်ဘာမှဖော်ပြပေးထားတာမျိုးမရှိပါဘူးဗျဒါကြောင့်ပေါ့ဗျ season နဲ့ပတ်သက်ပြီးမှတော့အမြဲလိုလိုတွေးမြင်ရမှာဖြစ်ပါတယ် career နဲ့ပတ်သက်ပြီးမှတော့ဘာမှကျော်တည်ကြတာမျိုးမရှိသေးပါဘူးဗျ
โอเคဒါဆိုသူငယ်ချင်းအားလုံးအနေနဲ့ပေါ့ဗျာဒီ season tap နဲ့ပတ်သက်ပြီးမှကျွန်တော်တော်လေးကိုနားလည်သဘောပေါက်သွားပြီလို့ကျွန်တော်မျှော်လင့်ပါတယ်ဗျာဒါဆိုရင်ကျွန်တော်လက်ရှိဒီဗီဒီယိုလေးကတော့ဒီလောက်ပါတယ်ဗျာသူငယ်ချင်းအားလုံးအနေနဲ့ဒီဗီဒီယိုလေးကိုနှစ်သက်မယ်လို့လည်းကျွန်တော်မျှော်လင့်ပါတယ်ဗျာခုလိုဗီဒီယိုကြည့်ရှုပေးတဲ့သူငယ်ချင်းအားလုံးကိုလည်းကျွန်တော်ထုတ်မင်ကျေးဇူးတင်ရှိပါတယ်